Welcome back everybody. Basic Computer Networking Tutorial 21. The tutorial ကကျွန်တော် knowledge ဘ ഹു ဒရအနေနဲ့ပေါ့နော်ကျွန်တော် internet 2ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြချင်တယ် What is internet 2? Okay, internet 2ဆိုအခုလက်ရှိကျွန်တော်တို့ဒီ United States ရဲ့ university တွေပေါင်းပြီးတော့ research ပေါ့နော်လုပ်နေတဲ့internet backbone ပေါ့သူကဘာလဲဆိုရင်အနာဂတ်မှာဖြစ်လာမဲ့ net applications တွေပေါ့နော်ပြီးရင် high speed network 100 gigabits network အဲ့ဒီအတွက်သူတို့ research လုပ်ပြီး testing လုပ်ပြီးအခုဆိုရင် US University မှာကျွန်တော်ထင်တယ်200ကျော်လောက်ဖြစ်သွားပြီသူတို့အဲ့မှာချိတ်ဆက်ပြီးတော့သူတို့စမ်းသပ်နေတဲ့ internet infrastructure ပေါ့ okay အဲ့တော့အဲ့ဒီမှာကျွန်တော်တို့မကြည့်မယ်ဆိုလို့ရှိရင် okay ဒီ internet 2က non profit US computer networking ဒီ university ရနေပြီးတော့စတယ်နောက်ခုနောက်ပိုင်းမှာကျွန်တော်ဒီဟိုဟာဒီ companies တွေပါကျွန်တော်တို့ပါလာတယ် okay အဲ့တော့ဒါကျွန်တော်မသိချင်လို့ရှိရင်ကျွန်တော်အသေးစိတ်ဖတ်လို့ရတယ်နောက်အကြံဉာဏ်ပေးရမယ်ဆိုလို့ရှိရင်ဒီဟာအရင်ဒီ paper အရင်ကောင်း internet 2 the backbone of the future okay ဒီကောင်းလေးနှိပ်လို့ရှိရင်ဒီမှာတက်လာ okay the United States Air Force Research Laboratory the internet 2 the backbone of the future 32မျက်နှာရှိတယ် okay ဒီမှာသူဒီ internet 2ရဲ့သမိုင်းကြောင်းအကြောင်းသူရေးထားတယ်စာဖတ်တာဝါသနာပါတဲ့သူတွေအနေနဲ့ကျွန်တော်ဖတ်လို့ရတယ် internet 2ဘယ်လိုဖြစ်လာလဲသူတို့ဘာကြောင့် internet 2ကို build လုပ်နေအခု research လုပ်နေကြတယ်အဓိကတော့ internet 2က education purpose အတွက်ပဲဒီမှာကြည့်မယ်ဆိုလို့ရှိရင်ဟိုမှာ office of the future အနာဂတ်မှာဒီလို office တွေဖြစ်လာမယ်ဒီအတွက်ကျွန်တော် internet 2 high speed internet ဖြစ်မှာရမယ်အဲ့အတွက် university ရဲ့ research လုပ်နေကြတယ် okay tell the immersion in 3D the paper is really good on 32မျက်နှာပဲရှိတယ်ကေစာဖတ်တာဝါသနာပါတဲ့သူကဒီမှာဖတ်လို့ရတယ် okay ဆိုလို့ရှိရင် the backbone of the future အဲ့သူ website ကဒီမှာ www.internet2.edu အဲ့မှာသူရဲ့ သူ internet 2ရဲ့ internet 2ကဘာတွေလုပ်နေလဲဘယ်လိုမျိုးတွေပါတယ်ဘာတွေဆိုတော့ကျွန်တော်ဒီမှာလေ့လာနိုင်တယ်ဘ ഹു ဒရအနေနဲ့ကျွန်တော်လေ့လာလို့ရအောင်ကျွန်တော် tutorial တစ်ခုအနေနဲ့ထည့်ပြီးတော့ပြောခြင်းဖြစ်ပါတယ် All right, this is about internet 2 everyone. Thank you very much. See you in the next tutorial.